ခုဝန်ဟာကစတိုင်တက်လက်ဆက်ဖီပြင် Oppo F21 Pro ကို unbox လုပ်ပြမယ်နော်ဟာ unbox ဆုံးပြမယ့်အရာလေးကစက်ဆက် orange လေးပါ။ကတ်တရောင်ရှိရယ်။ cosmic blend နဲ့စက်ဆက် orange နဲ့ရောင်ရှိပါလေ။ဟောဒါနဲ့ပြပြအောင်လား။ pre order တင်တဲ့ customer တွေကို oppo ကအဲ့ဒီခေးဆောင်လဲတာအဲ့လေးလက်ဆောင်ပေးသားမှာနော်။ပုံးလေးကလည်း mic အဲ့ကလေးကလည်း mic ဆိုတော့ pre order ကိုမမြင်လေးတင်လိုက်ဖို့မမေ့ကြနဲ့ဘူးနော်။